ချင်းကိုကြက်တိုက်ထားတယ် ရွှေဝါငယ်ချင်းကိုကြက်တိုက်ထားတယ် ငါကြက်တိုက်ကောင်း ငါကြက်တိုက်ကောင် နင်း နင်း နဲ့ပြုတ်ကျွေးတာဟာ ဟင်းနေပြုတ်ကျွေးတာပါ သမင်းဒါ rice အော်သမီး ဒီနေ့နဲ့ကက်လေးတာ โอเค အဲ့ဒါမှမြင်ရမှာတော့ကြိုက်ဒီအောက်ကိုတက်လိုက်စွန်းဆွဲထားလားနည်းနည်း ကွန်ဆာလီ တို့အရင်ကြိုက်ပါတယ် တော့ရန်ကြိုက်ပါလေ ညဘက်ကိုစာကြောက်ကျွေးပါလေ ညာဘက်ကိုစာကြောက်ကျွေးပါလေ Thank you for watching the video. Like and subscribe. Bye.